Okay အားလုံးပဲမင်္ဂလာပါ WTF တက်ကနေကြိုဆိုလိုက်ပါတယ်ကျွန်တော်ဒီနေ့မှာတော့အားလုံးကိုလာပြီးတော့ပြပြပေးသွားမယ့်သတင်းကောင်းလေးကတော့ကျွန်တော်တို့အကန့်အသတ်မဲ့ internet သုံးနိုင်ပြီဆိုတာလေးကိုကျွန်တော်လာပြီးပြပြပေးသွားမှာဖြစ်ပါတယ်အကန့်အသတ် internet ကဘယ်လိုသုံးရမှာလဲဘာတွေလဲဘယ်လိုတွေရှိလဲဆိုတာကိုကျွန်တော်ကဒီဗီဒီယိုလေးထဲမှာအသေးစိတ်ရှင်းပြသွားပေးမှာပဲဖြစ်ပါတယ်ဆိုတော့ဒီဗီဒီယိုလေးကိုအဆုံးထိကြည့်လိုက်အောင်တီးပြီးသားသူတွေကတော့ကျွန်တော်တို့ဒီဗီဒီယိုလေးကိုကြော်သွားလို့ရပါတယ်ဆိုတော့ပထမဆုံးအနေနဲ့ကျွန်တော်တို့အကန့်အသတ် internet သုံးမဲ့ SIM ကတ်ကတော့ကျွန်တော်တို့ MyTel ပဲဖြစ်ပါတယ် MyTel ကိုကျွန်တော်တို့ကဂုံးဆင်းပြီးတော့အကန့်အသတ် internet သုံးမှာပဲဖြစ်ပါတယ်ဆိုတော့ကျွန်တော်တို့ကအကန့်အသတ် internet သုံးဖို့ကျွန်တော်တို့ပတ်စံဘယ်လောက်လိုလဲအဲ့ဒါလေးကိုကျွန်တော်အရင်ပြပြပါမယ်ဆိုတော့အကန့်အသတ် internet သုံးဖို့ကိုကျွန်တော်တို့ဘယ်လောက်လိုလဲဆိုတော့ပတ်စံကကျွန်တော်တို့9000ပဲလိုပါတယ်9000နဲ့ကျွန်တော်တို့15ရက်အဝသုံးလို့ရပါတယ်15ရက်လုံးလုံးကျွန်တော်တို့ကြိုက်တဲ့လောက်1000 GB မကလို့1000 GB ပဲသုံးကျွန်တော်တို့ AACC သုံးလို့ရပါတယ်ဆိုတော့ကျွန်တော်တို့စီစဉ်လေးကိုစလိုက်ရအောင်ဟုတ်ပြီကျွန်တော်ခုနကပြောခဲ့တယ်အိမ်မှာကျွန်တော်တို့ Wi-Fi လည်းဝယ်မတက်နိုင်ဘူးကျွန်တော်လိုမျိုးတရက်ကို 1GB 2GB လောက်မှမသုံးရရင်မနေနိုင်တဲ့ညိုကြီးအနေနဲ့ကတော့ဒီနီလန်းလေးကိုလိုက်လို့ကြည့်ဖို့ကြံပေးကြပါတယ်ဆိုတော့ basic က MyTel SIM ကတ်ရှိပြီးသားဆိုလို့ရှိရင်တော့ကျွန်တော်ကဒီ MyTel SIM ကတ်ရှိပြီးသားဆိုရင်တော့ကျွန်တော်ကဒီဗီဒီယိုလေးကိုစမ်းကြည့်စီခြင်းတယ်ပေါ့နော်ဒီဗီဒီယိုလေးကအတိုင်းကျွန်တော်ကတော့ SIM ကတ်တွေကတော့ရပါတယ်ကျွန်တော် SIM ကတ်တွေကတော့ရတယ်ပေါ့နော်အဲ့တော့ကျွန်တော်တို့အရင်ဆုံးဖုန်းလေးကိုဝင်လိုက်ပါဖုန်းလေးကိုဝင်ပြီးသွားရင်ဘာဆက်လုပ်အောင်လဲဆိုတော့ကျွန်တော်တို့ကဒီ data လေးခေါ်လိုက်မယ်နော်ခေါ်ပွင့်ကျွန်တော်တို့က *966နော် *882ဆိုတာလေးကိုကျွန်တော်တို့ကခေါ်လိုက်ပါမယ် MyTel SIM ကတ်နဲ့ခေါ်မှာပါ MyTel SIM ကတ်နဲ့ခေါ်လိုက်မယ်နော် Okay ဒါလို့ဆိုရင်ကျွန်တော်တို့က SMS ကိုစောင့်ရပါမယ် Okay နော်ဒါကကျွန်တော်တို့အလွယ်ကူဆုံးစစ်တဲ့နည်းပေါ့နော်ကျွန်တော်တို့ရဲ့ SIM ကတ်ကunlimited သုံးလို့ရလားမရလားဆိုတာစစ်တဲ့နည်းနော်အဲ့တော့ကျွန်တော်တို့စစ်လိုက်တဲ့အခါမှာကျွန်တော်တို့ဒီမှာလူချင်းမင်းလက်ကျန်ငွေတွေယခုဝန်ဆောင်မှုကိုရယူရန်မလုံလောက်ပါသဖြင့်လို့ပြထားတဲ့ဆိုတဲ့အတွက်ကြောင့်ကျွန်တော်တို့ကပြောချင်တာဆိုလိုချင်တာကတော့ကျွန်တော်တို့ဒီ unlimited internet သုံးဖို့အတွက်အကန့်အသတ်မရှိ internet သုံးဖို့အတွက်ကျွန်တော်တို့ကဖုန်းပေလက်ကျန်ငွေရှိလို့ရှိရင်ရတယ်ဆိုတဲ့သဘောပဲဖြစ်ပါတယ်ဆိုတော့အခုကျွန်တော်မှာတော့ပေးမထည့်ရသေးဘူးပေါ့နော်ဆိုတော့ကျွန်တော်ကတော့ဒီ plan လေးကိုဝယ်ပြီးသားဆိုတော့ဒီ plan ကဘယ်လိုလုပ်လို့လဲဆိုတော့ကျွန်တော်တို့အရင်တော့ကဒီ plan ကကျွန်တော်တို့အနည်းဆုံးကျွန်တော်တို့1000ခွဲတန် plan တွေစရှိတယ်ပေါ့နော်အခုသူများတွေလူပြောများနေတယ်MyTel plan ကတ်ဆိုတဲ့ဟာပေါ့နော်အဲ့ဒါဒီဖြစ်ပါတယ်ဒါပေမဲ့ကျွန်တော်တို့က plan ကတ်မဟုတ်လဲ MyTel plan ကတ်မဟုတ်လဲရတယ်ပေါ့နော်ဒီကျွန်တော်အခုပြတဲ့ဟာက SIM ကတ်တော်တော်များများမှာရပါတယ်တကယ်လို့မိတ်ဆွေရဲ့ကတ်ကဒီယူချင်းမင်းဒီယခုလက်ကျန်ငွေဒီယခုဝယ်ဆောင်မှုလုံလောက်ဘာညာပြောလို့အဲ့လိုမျိုးပြောရင်တော့ရတယ်တကယ်လို့အဲ့လိုမပြောပြလာပဲအင်္ဂလိပ်စာတွေပို့လာမယ်ဆိုလို့ရှိရင်တော့ဒါမရဘူးပေါ့နော်โอเคဆိုတော့ကျွန်တော်တို့ဆက်သွားလိုက်အောင်ဒီလိုဟုတ်ပြီကိုယ်မှာ message လဲကြားလာပြီဆိုဒါဘယ်လို free သုံးအောင်လဲဆိုတာပြပြပေးသွားမှာဖြစ်ပါတယ်ဟုတ်ပြီကျွန်တော်တို့ကဒီပလန်ကိုကျွန်တော်တို့9000နဲ့ဝယ်လိုက်ရင်ဘာတွေပါမလဲဆိုတော့9000နဲ့ဝယ်လိုက်လို့ရှိရင်ကျွန်တော်ပြပေးမယ်နော်9000နဲ့ဝယ်လိုက်လို့ရှိရင်ကျွန်တော်တို့ကဘာတွေပါမလဲဆိုတော့ပထမအဆုံးအနေနဲ့ data အနေနဲ့ကျွန်တော်တို့ 7GB ပါပါမယ် data 7GB ပါပါမယ်ပြီးလို့ရှိရင်တော့ကျွန်တော်တို့မိနစ်90ကျွန်တော်တို့ကြိုက်တဲ့ဖုန်း call ပေါ့နော် all call ပါမယ် all call ပါမယ်မိနစ်1000ပေါ့နော်90ရ1000မိနစ်1000ကကျွန်တော်တို့ off net ပေါ့နော် MyTel ချင်းချင်းဖုန်းခေါ်လို့ရမယ် okay ဒါတွေပါမယ်ပြီးတော့ SMS ကကျွန်တော်တို့ SMS က unlimited ပေါ့နော်SMS ကကျွန်တော်တို့ unlimited ပါမယ် okay ဒါလေးနဲ့ကျွန်တော်ပြောတော့မယ်နော်ဒါလေးနဲ့ကျွန်တော်တို့ဘယ်လိုလုပ် internet ကိုအကန့်အသတ်မဲ့သုံးပါလဲဆိုတာလေးကိုကျွန်တော်ကရှင်းပြသွားမှာဖြစ်ပါတယ်ဆိုတော့ MyTel မှာကျွန်တော်တို့အားနည်းချက်တစ်ခုရှိနေပါတယ်အဲ့ဒါကဘာလဲဆိုတော့ကျွန်တော်တို့ MyTel ရဲ့ဒီ plan ဒီ9000နဲ့ plan လို့ကျွန်တော်တို့ပေါ့နော်ဒီကျွန်တော်ခုနကပြောခဲ့တဲ့ကုတ်လေးရှိပါတယ်ကုတ်ကကျွန်တော်တို့ဒီလိုလဲခေါ်လို့ရတယ်ပေါ့နော်ဒီမှာကျွန်တော်ပြပေးမယ် *966* *882လို့လဲခေါ်လို့ရပါတယ်882လို့လဲခေါ်လို့ရတယ် *966 *884လို့လဲခေါ်လို့ရတယ်884လို့လဲခေါ်လို့ရတယ် *966 *885လို့လဲခေါ်လို့ရတယ်โอเคဒီဟာကတော့ကျွန်တော်တို့9000ကျပ်ပေါ့နော်9000ကျမယ်ဒီကောင်ကတော့ကျွန်တော်တို့2000ကျပါမယ်နော်2000ကျပါမယ်ဒီအောက်ကဟာလေးကတော့ကျွန်တော်တို့2000ခွဲကျပါမယ်90ရာ1000โอเค1000ခွဲကျပါမယ်ဒီကောင်ကတော့ကျွန်တော်တို့15ရက်ရမယ်နော်15ရက်ဒီကောင်ကရက်30ရက်ပေါ့နော်30ရက်ရမယ်ဒီအောက်ဆုံးကဟာလေးကလည်းတူတူပဲ30ရက်โอเคဆိုတော့ဒီ plan မှာကျွန်တော်တို့ကဘာတွေပါမလဲဆိုတော့ဒါတွေပါပါမယ်ဒီမှာကတော့ကျွန်တော်တို့ GB များပါတယ်1000ခွဲတန် plan မှာဝယ်လိုက်မယ်ဆိုတော့ကျွန်တော်အသေးစိတ်တော့မပြောတော့เนาะ1000ခွဲတန် plan မှာ2000တန် plan မှာကျွန်တော်တို့ 50GB ပါမယ် 50GB ပါတယ်ပေါ့နော် 50GB ပါတယ် 50GB ပါတာကြီးကကျွန်တော်တို့ပြောမယ်ဆိုဒီတိုင်းပလန်ကတ်ဝယ်သုံးရင်တော့မှတန်နေပြီဗျာကျွန်တော်တို့ကပလန်ကတ်မဟုတ်ဘူးကျွန်တော်တို့ကဟိုတိုင်းသုံးမှာဖြစ်တဲ့ကြောင့်ပေါ့နော်ဒီကောင်ကကျတော့ကျွန်တော်တို့ Gig 80ပါပါတယ်
Okay ဒီမှာတော့ကျွန်တော်တို့ 7GB ပဲပါတယ်ဗောနော်ကျွန်တော်တို့ကအလွယ်ကူဆုံးဂုံးစင်းမှာဖြစ်တဲ့အတွက်ကြောင့်မို့ကိုအိတ်ထဲကလည်းကိုအများကြီးမဆိုင်ထုတ်ပဲနဲ့ဂုံးစင်းမှာဖြစ်တဲ့အတွက်ကြောင့်မို့ကျွန်တော်တို့က 7GB ပါတယ်ကျွန်တော်တို့ဒီ15ရက်ပလန်9000နံပလန်ကိုကျွန်တော်တို့ဝယ်လိုက်ပါမယ်ဝယ်လိုက်မယ်နော်ခုနကကျွန်တော်ပြတဲ့အတိုင်းလေး message လေးဟိုပါဖြစ်ပြီးဆိုလို့ရှိရင် okay ပြီဒါဆိုလို့ရှိရင် my day အားနေချက်ကကျွန်တော်တို့ဒီမှာကျွန်တော်တို့အရင်တော့ my day ကဒီကောင်းကို Google နဲ့ပတ်သက်တာတွေအကုန် free ပေးထားတယ်ဗောနော်ဒါပေမဲ့တို့ကနောက်ပိုင်းမှာ Google နဲ့ပတ်သက်တာတွေပြန်ပိတ်လိုက်တယ်တော့ပေမဲ့ကျွန်တော်တို့ဘယ်မှာ error သွားတက်သွားလဲဆိုတော့ကျွန်တော်တို့ Google Cloud Server ပေါ့နော် GCP server ဆိုတဲ့ VPN အနေနဲ့သုံးလို့ရှိရင်ဘေးမဖြတ်ပါဘူးဥပမာကျွန်တော်ပြပေးမယ်နော်ဥပမာဆိုလို့ရှိရင်ကျွန်တော်တို့ HTTP injector လိုမျိုးဟာတွေကို file ထည့်သုံးတာပဲဖြစ်ဖြစ်ဒီလို outline VPN ကို file ထည့်ပြီးသုံးတာပဲဖြစ်ဖြစ်ဒီလို AR-MUSE VPN ကိုကျွန်တော်တို့ AR-MUSE ကို VPN ကိုကျွန်တော်တို့file ထည့်ပြီးသုံးတာမျိုးပဲဖြစ်ဖြစ်တို့ဆိုကျွန်တော်တို့ဘေးမဖြတ်ပါဘူးကျွန်တော်ပြပေးမယ်နော်ကျွန်တော် outline VPN ထဲမှာ file key လေးတွေကဒါမျိုးလေးတွေနော်ဒီမှာဒါမျိုး key လေးတွေကိုယူတဲ့နေရာလေးကိုလည်းကျွန်တော်ဒါမျိုး key လေးတွေကိုကျွန်တော်တို့ကဘယ်ကနေယူလဲဆိုတော့ကျွန်တော် Telegram နေယူတယ်ပေါ့နော် Telegram နေယူပါတယ် Telegram ကျွန်တော်ဒီမှာပေါ့နော် Telegram နေကျွန်တော်တို့ဒီမှာဒါမျိုး key လေးတွေဒီမှာပေါ့နော် key လေးတွေတင်ထားပေးတယ်ပေါ့နော်ဒီမှာဒါမျိုး key လေးတွေကျွန်တော်တို့ကယူသုံးလိုက်ရုံပါပဲဒီမှာဆို Taiwan server ပါမယ်ဒီမှာလည်း Taiwan server နော်ကျွန်တော်တို့ကြိုက်တဲ့ဟာကိုယူသုံးလိုက်ရုံနဲ့ကျွန်တော်တို့ကဒါအဲ့ဒါကောင်လေးနဲ့သုံးပြီးတော့ VPN လေးချိတ်သုံးမယ်ဆိုရင်ကျွန်တော်တို့ဘေးတွေကလုံးဝမပြတ်ပါဘူးကျွန်တော်တို့တကယ်လို့ဒီဗီဒီယိုလေးမှာတကယ်လို့ကျွန်တော်ရှင်းပြတာကိုနားမလည်ခင်ကျွန်တော်ကို Telegram မှာအသေးစိတ်လာမေးလို့ရတယ်ပေါ့နော်ကျွန်တော် Telegram user name လေးကိုကျွန်တော်အားလုံးကိုပေးထားပါမယ် Telegram မှာလည်းကျွန်တော်ကိုလာမေးလို့ရတယ်လို့ကျွန်တော်ကိုဒီ YouTube comment အောက်မှာလည်းလာပြီးတော့မှတ်ထားလို့ကြပါတယ် Okay မိတ်ဆွေတို့အားလုံးပဲ my tag ကိုဂုဏ်ဆင်းနိုင်ကြပါစေစောင့်ကြည့်ချူပေးကြလို့အားလုံးကျေးဇူးတင်ပါတယ်